ဒီပြုလူနာအမှတ်13နှစ်ဟာမန္တလေးတိုင်းဒေသကြီးမရေရာမြို့နယ်မြေနှစ်ကန်တာရက်ကွက်မှာနေထိုင်တဲ့အသက်80ရွယ်မျိုးသားဖြစ်ပါတယ်ကိုဗစ်19ရောဂါပိုးကိုဧပြီလ23ရက်နေ့မှာစစ်ဆေးတွေ့ရှိခဲ့တာပါသူဟာမောလာတဲ့အတွက်မန္တလေးဆေးရုံကြီးကိုရောက်ရှိခဲ့ပြီးကိုဗစ်19ရောဂါရှိမရှိစစ်ဆေးရတာနေဧပြီလ23ရက်နေ့မှာပထမအကြိမ်နဂရစ်ဖြစ်ထားပါတယ်မေလ9ရက်နေ့မှာလက်ရှိလူနာရဲ့
ပိုးရီလူနာအမှတ်13ရက်ဟာလွန်ခဲ့တဲ့တနေ့ကြော်ကလေးကလေးဖြတ်ထားတာကြောင့်လုံးဝမထနိုင်ဖြစ်နေတဲ့အပြင်ခီးသွားရာဇဝင်ပိုးရီလူနာနဲ့ထိတွေ့တာမရှိဘူးလို့လည်းသိရပါတယ်သူအနေနဲ့ဒီယောဂကိုဘယ်လိုကူးစက်တယ်လဲဆိုတာကိုသိနိုင်ဖို့တာဝန်ရှိသူတွေကလည်းစုံစမ်းနေတဲ့ဖြစ်ပါတယ်မရီယာမြို့မှာပိုးရီလူနာရှိပြီးတဲ့နောက်မှာမြို့ပေါ်ကဈေးတွေစိုင်းတွေလုပ်ငန်းတွေကိုယာယီပိတ
ဒီဆိုတာဖွဲ့ရတယ်ပါဒီတန်ရမိတ်ထုတ်တာလေဒီအဝိထေတို့ပါတော့ပေါ့ကွာဆန်ဟိုကတော့စန်တာဆိုင်ကြီးပေါ့နော်ဒီတန်ရမိတ်မှာတော့တိုက်ရိုက်စန်တာဆိုင်တော့မပါဘူးပေါ့စန်တာလုံးရတော့အဲကျွန်တော်တို့သိပြီးတော့ဒီခုခုဆိုရင်close contact တုံးန်းတဘောရာဖြစ်နိုင်တော့စန်တာဆိုင်ရဲ့အဝိထေဆိုင်ကြီးကတွဲပြီးတော့ဂျန်နဲ့ဟာတွေကိုတော့အဲကျွန်တော်ပုံမှန်ဖွင့်တာပါလေဒီပြုလို့နာမှာတိတု